စာရီရိုက်လိုက်တိုင်းအခုလိုမီလင်းသွားပြီးတော့ကျွန်တော်တို့တာမန်အသုံးပြုနေကြ keyboard တွေနဲ့မတူဘဲနဲ့ပို့ပြီးတော့စမ်းသစ်စွာစေမယ် keyboard အသုံးပြုနည်းလေးတစ်ခုကိုကျွန်တော်လာရောက်မျှဝေပေးသွားဖြစ်ပါတယ်ဒီကြောင်းအရာလေးကိုစိတ်ဝင်စားရဆိုရင်ကျွန်တော်တို့အတူတူလိုက်လုပ်ကြည့်ကြဖို့ဖိတ်ခေါ်ပါတယ်ခင်ဗျာကျွန်တော်ရဲ့မိတ်ဆွေက Samsung ဖုန်းကင်ဆောင်ထားတဲ့သူဆိုရင်တော့ Samsung Galaxy Store ထဲမှာ Keycave ဆိုပြီးရိုက်ချပြီးတော့ install လုပ်လို့ရပါတယ်Keycave ဆိုတဲ့ application ကိုဝင်လိုက်ပါ setting ဆိုတာလေးကိုနှိပ်ပေးရဖြစ်ပါတယ် Samsung Keyboard ဆိုတာလေးကိုရွှေ့ပေးလိုက်ပါအပေါ်က make your own keyboard ဆိုတာကြတော့ကိုယ်ပိုင် keyboard တစ်ခုကိုဖန်တီးတည်ဆောက်ရတာပဲဖြစ်ပါတယ်ကျွန်တော်ကမြန်မာ Unicode keyboard ကို customize လုပ်မှဖြစ်တဲ့အတွက်ကြောင့်မြန်မာ Unicode ကိုပဲရွှေ့ပေးလိုက်ပါတယ်ဒီမှာသူပေးတဲ့အတိုင်းပဲ1.3 ABCD sticker တွေကအစပါနော်ကိုကြိုက်နေတဲ့ရာထားလို့ရပါတယ်အောက်က style your own keyboard ဆိုတာကိုဖွင့်ပေးရဖြစ်ပါတယ်အလဲက FS ဆိုတာလေးနှိပ်ပြီးတော့ကိုထားခြင်းတဲ့ FS ပုံစံကိုရွေးပေးလို့ရပါတယ်အတန်လည်းထည့်လို့ရပါတယ်အတန်မှာဆို6မျိုးရှိပါတယ် keyboard တန်လေးပြောင်းလိုက်ပါ okay ဒါဆိုရင်တော့ color keyboard လေးကိုအသုံးပြုလို့ရပြီဖြစ်ပါတယ်